ဒီနေ့မလ၂၁ရက်နေ့ရက်တနေ့တာအတွင်းဖြစ်ပေါ်နေတဲ့ထိတ်တန်းရောက်တဲ့ရင်အကြောင်းအရာတွေကိုပြောပြပေးသွားပါမယ်။ကျွန်မခန္နနာပါ။တက်မီသားစုဝင်တွေကိုနေရာဒီကျောင်းဘက်ရက်မှာအချင်းစာရိတ်တာကောင်းမှုဖို့တင်နန်းပေးနေတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။အာနာသိန်းစစ်တပ်ရဲ့တိုင်းစစ်ဌာနချုပ်တွေမှာနေရာဒီကျောင်းဘက်ရက်အတွင်း တက်တွင်းမိသားစုတွေရဲ့ចောင်းသားចောင်းသူတွေကိုအချင်းစာရိတ်တာကောင်းမှုဖို့တင်နန်းတွေဖွင့်လင်းတင်ကြားပေးနေတယ်လို့သိရပါတယ်။ဒီတင်နန်းတွေကိုတော့အာနာသိန်းစစ်တပ်ရဲ့မြပိုင်းတိုင်းစစ်ဌာနချုပ်အရှိမြောက်တိုင်းစစ်ဌာနချုပ်အရှိလယ်ပိုင်းတိုင်းစစ်ဌာနချုပ်အေရီယာတက်စကန်ဌာနချုပ်နဲ့အနောက်တောင်တိုင်းစစ်ဌာနချုပ်အပြင်အခြားသောတပ်နယ်တပ်ရင်းတပ်ဖွဲ့တွေမှလည်းတင်ကြားပေးနေတာလို့သိရပါတယ
chipare. Shantown chisai, jovu piaja tapwe. JPGF and Mubia sissing is second round satimilu tiabare. Shantown chisai, jovu piaja tapwe. JPGF go, not on a sanakune, malakuna yanima satin pozikebi. Young and Pidu Gagway tapwe and nina satin lo shakebare. Ailo satin lo shaker and nimabe. Another insert doubt I knew chit, trimbedu. Minded tower, I'm Yamabia, and I then sit there, Tana Sanya, Saurigo, Pauqua, Takam Rilos on Kebare. Jovu Dolan, Tapwe, JBF and Nine, Nubia Sissi, Farrah, the Nita Gala Adrain, Mission Bounty, a job you located Lo Tiabare. Every missionary at Dejo, then Azarigo, you are, Lo Ade Lena Kayandri Suzambi, Yaku, Natana Saton Kunema, and I then sit there, go Tosis in Takai Dame Lo, Sobare. Now, tell the bogaro. Sagana Moyakan, Chow Mune, Dreamma, below day. She knew Nada Lura Mingla, Wet Kugo. Chow Mune, Lunga Yazu, the big comedy guard. Dolan Lu, Pier Puban, Jemma Kerelu. See why Asiga, Malana say Yanima, Topia Mare. Another incident at Taiwan Re, Lugon and Crony at Taiwan Re. See why in a Lunemu was sent and Jima Yedra. Yamanangan Dunangan Daraha, Doka Rego. Daya Dolagao, Tewai Dolagao, a Mumu Pong Pong Kazi Kanyare Lutiavare. Jacula she sent any day, new Dolanjiha, and I shall send him ya Pabla Yene, Diamia Damu, Yashi Edra, Luruga Pongan, Dolla Yiji Pite Lule, see why Asiga sold her bare. A cool now some Babi Medringaro. Eawi dine Piabo Muma, Yene Yerigan, but the young wake out Unilu, Sangazi Pudre, Kaka Joni Yarelu, Bibet the Fanfo, Piabo, Distrika, Malana say Yanima Topia Mare. အနာသိစတက်လောက်ခံရင်းထဲရဲ့အုပ်စိုးမှုသူနဲ့အဖွဲ့ကနေ့စဉ်ဖြာပုံမျိုးမှာစံငယ်တွေကိုဖမ်းဆီးနေပြီးပြည်သူရဲ့စည်းကမ်းငွေကိုမတရားဖန်တီးရယူနေတယ်လို့သိရပါတယ်။အဲဒီလိုဖမ်းဆီးရမိတဲ့စံငယ်တွေကအချို့ကတရားရုံးကိုအဖမ်းတင်ပြပြီးကျန်တဲ့စံငယ်တွေကိုရင်းထဲရုံမှာတစ်စည်းကိုငွေ ဖြာပုံမျိုးရင်းနေရဲအောင်တဲ့အဖွဲ့ကအကြောင်းမျိုးမျိုးပြပြီးနေ့စဉ်ဆိုင်ကြွေဖန်စီကအများပြည်သူအခက်အခဲဒုက္ခရောက်ပြုလုပ်နေတဲ့အပေါ်တော်လိုင်းအင်အားစုတွေကတင့်တော်တဲ့အရေးယူမှုတွေကိုပြုလုပ်သွားမယ်လို့လဲဖြာပုံပီဒီအက်ကအသိပေးထားပါတယ်။ခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ကနေ့စဉ်သတင်းနဲ့သတင်းဆောင်မှတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေတာမို